my chatty raindrop tatri yarai anie so ra miss you nali ye loan ta chule adi sa ဘယ်လိုပြောရမလဲဖူအဲ့လိုမျိုးအပွဲတွေတော့တော်တော်များများအဲ့လိုမျိုးဖူဖိတ်တယ်ပေါ့နော်ဖိတ်ပြီးတော့တချင်းဆိုပေးပါကုညီပေးပါလို့ပြောလို့ရှင်ဖူပါဝင်မိတီဆိုဖြစ်တယ်အခုဒီပွဲလေးလည်းအဲ့လိုပဲကိုရဲချုပ်ကနေပြီးတော့มาခေါ်တယ်ဖူတို့မောင်မားတွေအိုက်တော့မောင်မားတွေအားလုံးဖိတ်တယ်ဒီဆိုပေးပါအောင်ဆိုတော့ဖူတို့လာဆိုဖြစ်တာပါဖူကြိုက်တယ်ဟိုပြီးခဲ့တစ်ခေါက်လဲဟိုအပိုးပွားတွေအတွက်ဖူတို့ pride ပွဲလေးလုပ်တယ်ပေါ့နော်ဆိုတော့ဒီလိုပွဲလေးတွေမှာဖူကုညီပေးရတယ်ဖူပြောတယ်ဖူကုညီလိုက်လို့တူတူယောက်အတွက်အကျိုးဖြစ်သွားတယ်ဆိုလို့ရှင်ဖူဝမ်းသာတယ်ချိန်တတ်တယ်ဟုတ်အဲ့ဒါကြောင့်မလို့ဖူဒီ bright up ဝေးဖူ light show ဖြစ်တယ်ပြီးတော့တချင်းတွေ light show ဖြစ်တယ်ကုညီပေးဖြစ်တယ်အလူတွေလှုပ်ဖြစ်တယ်ဟုတ် bright up ဆိုတော့ဒါလှုပ်ကောင်းတဲ့အရာပဲပေါ့နော်ဗုဒ္ဓဘာသာဖြစ်စေခရစ်ယာန်ဖြစ်စေဒါအလူကတော့လူတိုင်းလုံနေကြတာပဲကိုယ့်အတွက်ကောင်းချိုးဆိုတာတည်းကိုကုညီပေးလိုက်လို့လူတယောက်ကအများကြီးမဟုတ်လို့ရှိရင်တော့မှအဲ့အများကြီးရဲ့ဒစိမ့်တစ်ပိုင်းလေးပေါ့နော်ဒစိမ့်တစ်ပိုင်းကအဆင်ပြေသွားရဲဆိုလို့ရှိရင်အဲ့ဝမ်တာပီတီခြေနဲ့မှုလည်းဖူးစီမှာဖြစ်တယ်လို့ပြီးတော့မှပါတာရေးရချိမယ်ဆိုလို့ရှင်လဲဒါကောင်းတဲ့အလုပ်ပဲလीเนาะဒါကုသိုလ်ယူရဲဖြစ်တဲ့အတွက်ကြောင့်မလို့ဒါကောင်းတဲ့အလုပ်ပဲဖူးအနေနဲ့ကတော့အဲ့ဒီဥစ္စာတွေလောက်ရအဖူးပြောတယ်ဝမ်းသာတယ်ဘာသာပေါင်းစုံပေါ့เนาะခရစ်ယာန်မှာမဟုတ်ဘူးဗုဒ္ဓဘာသာမှာအဲ့လိုခွဲခြားပြီးလူတာမဟုတ်ဘူးအဲ့လိုမျိုးဖူးအားလုံးအတွက်ဖူးလုပ်ပေးခြင်းတယ်ဟုတ် feeling ဆိုရတဲ့ PT ဖြစ်တာပေါ့เนาะဝမ်းသာရတဲ့ PT ဖြစ်တယ်ကိုကြောင့်ဒီအလူတစ်ခုကြောင့်ပေါ့เนาะဥမာကိုကဒီဘာမှအများကြီးမတတ်နိုင်လို့ရှိရင်တော့မှကိုဒီဆီယမတယောက်ဖြစ်တဲ့ example ပေါ့နော်ဆီယမတယောက်ဖြစ်တဲ့အတွက်ကြောင့်မို့ဒီကလေးတယောက်စာသင်ပေးလိုက်ရင်တော့ကိုကအရန်ပျော်တယ်လीနော်ပျော်တဲ့ PT ကိုခံစားရတယ် PT စားရတယ်ပေါ့နော်စကားပြောရင် PT စားရတယ်ဆိုတော့အဲ့လိုပဲအလူလောက်တာလဲအဲ့လိုပဲထုံနီလကောင်ပဲပေါ့နော်ဒီဆီယမစာသင်ပေးလိုက်လို့ဒီကလေးစာရပါတယ်နောက်တဒန်တက်သွားလို့အောင်တဲ့ PT မျိုးအဲ့လိုမျိုးဖြစ်တယ်ဟုတ်ဟုတ်ဒီနေ့ပွဲလေးမှာဆိုလို့ရှိရင်ပေါ့နော်ဘီလီနဲ့တချင်းပဲဘောလာဖြစ်ပြီးတော့ရှိတယ်ဒီနေ့ရောတချင်းသုံးဖို့ပေါ့ဟုတ်ဟုတ်ဖူရဲ့အရှုံးမပေးဝင်ရင်ခွေတရားတချင်းတွေပဲဖူးဆိုမှာဟုတ်ပြိုင်ပွဲကတော့ဒါ season 3စပြီးလာကြရဲကဒါကို feeling ကဘာပြန်ဖြစ်လဲဆိုကိုပြိုင်ပွဲပြန်ဝင်နေရတယ်လို့မျိုးခံစားရတယ်ပြီးတော့ဖူးပျော်တယ် ဟိုအရင်ကိုပြိုင်ခဲ့ရတဲ့အချိန်တွေကိုကိုပြန်ပြီးလွမ်းနေရယ်ပေါ့နော်လွမ်းပြီးအဲ့ဒီအချိန်တွေကိုပြန်ပြီးတတိယမိရယ်ဘလာလေးအချိန်တိုင်းရောကြည့်ပြလာရှင်ကြည့်ရယ်ပြီးခဲ့ပတ်ဆိုလို့ရှင်ဒါ group ပြီးသွားပြီပေါ့နော်ဒီတပတ်ဆိုသူတို့ green mile ရှောက်ကြတော့မယ်ဆိုတော့ယင်ခုံနဲ့ဘယ်နေရောက်ကမြန်ဒီ top 10ထဲဝင်မလဲဆိုတာမျိုးဖူးရင်ခုံနဲ့ဘယ်မောင်နှမတွေနဲ့ဖူးရုံးနဲ့အတူတူလက်တွဲပြီးလှုပ်ကြမလဲဘသူတွေကမြန်တက်လာပြီဘသူတွေ vote ပေးရအောင်မလဲအားပေးရအောင်မလဲယင်ခုံနေတယ်ဘာပြောတာကိုပြိုင်ခဲ့ရတဲ့ပြိုင်ပွဲဖြစ်တဲ့အတွက်အဆအဆုံးကတော့ကိုတည်နေပြီသားပဲလေတည်နေပြီသားပဲဆိုတော့ဒါစပြီးပြိုင်ပွဲဝင်လာကြတဲ့အဲ့လိုတီလုံးတွေ music တွေနဲ့ပြီးတော့သူရဲ့ဟို decoration တွေဆိုလဲဒါမြန်မာ idol ဆိုတဲ့စကလုံးကိုမြင်နေရတာပဲပေါ့နော်ဆိုတော့ဒီ dining တွေကိုလည်းဖူးကြည့်လိုက်လို့ရှင်လဲကိုရီတော့ကလည်းဒီလိုပြိုင်ခဲ့ရတာဒီအစ်စ်မဘလိုတွေပြိုင်ခဲ့ရတာအခုဆို TV ကြည့်ပြီးတော့မှဖြစ်တယ်ဟာဒီအစ်စ်မလေးဘလိုမျိုးတွေဖြစ်ခဲ့တာဘလိုတွေတုံပြီးတော့မှဘလိုတွေကြောက်ခဲ့တာအဲ့လိုမျိုးပြန်ပြီးတော့တော့ပြောဖြစ်နေပါသေးတယ်အဲ့လိုအိမ်ရမိသားစုရင်းနဲ့ဆိုတော့အလုံးကတော့အမတ်ရစရာကြီးကြည့်ပါတော့ကြတယ်အခုခေတ်ကပို့ပြီးတော့မှဒီ music နဲ့လည်းလူတိုင်းကမစိမ့်ကြတော့ဘူးပေါ့နော်မစိမ့်ကြတော့တဲ့အတွက်ကြောင့်လို့ဒီတခြင်းအန်ဆိုတဲ့ပုံမှာကောမောင်နှမတွေအားလုံးကတော်ကြပါရဲ့ဖူ TV ကနေဆိုလို့ရှိရင်လည်းဒါပါတိုင်းအားပေးရပေါ့နော်ကြည့်ရဆိုတော့သူတို့တွေကိုကြည့်ပြီးတော့မှဟာဒီတယောက်ဆိုရင်ဘယ်လိုကိုကတော့မှ judge ပြန်လုံးနေရပေါ့နော်ဟာဒီတယောက်ကတော်လိုက်တာဟိုတယောက်လည်းတော်လိုက်တာအကုန်လုံးကတော်ကြရဲကိုပိုင်ရည်ချင်းတွေလည်းရှိကြရဲဆိုတော့ကိုပိုင်ရည်ချင်းရှိကြရဲညီကောမောင်နှမတွေပဲဖြစ်တဲ့အတွက်ကြောင့်မလို့သူတို့တွေဒီပုံမှန်ဒါပေမဲ့ပြိုင်ပွဲဖြစ်တဲ့အတွက်ကြောင့်မလို့တော့အမားတော့မခံဘူးပေါ့နော်ဆိုတော့အမားမခံဘူးဆိုတော့ကိုစူးစမ်းပါကိုရထားတဲ့10မိနစ်ဒီကိုအတွက်အကောင်းဆုံးအချိန်ပဲဆိုတော့အဲ့ဒီ10မိနစ်မှာအကောင်းဆုံးလုပ်ပါပြိုင်ပွဲဖြစ်တဲ့အတွက်အမားရွံ့တော့မခံဘူးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒါကိုပြုတ်သွားခဲ့ရင်ပဲဖြစ်ဖြစ်ဒီလိုဆက်သွားရင်ပဲဖြစ်အားလုံးကစူးစမ်းနေရတဲ့လူတွေကြည်ကြဲပဲပြိုင်ပွဲကြောင့်မလို့တာပေါ့နော်ပြိုင်ပွဲမပြိုင်မဲနဲ့ဆိုတော့ဖြစ်လာတဲ့လူတွေလည်းအများကြီးပဲပေါ့နော်ဆိုတော့ဆက်ပြီးတော့ကြိုးစားပါဖူကတော့ပြောချင်တယ်။အဲဆိုတော့ဒီ voting စနစ်ကလည်းပဲဒါပဲပြောတာပြိသက်တွေကို choice လုပ်ခိုင်းတာပြိသက်ကြီးသဘောကျတဲ့လူပြိသက်ကချစ်တဲ့အမှုပညာရှင်ကိုရွေးချယ်ခိုင်းတာပေါ့နော်ဆိုတော့ဒီဖူတို့ဆိုလို့ရှိရင်လည်းအဲ့လို dining ကနေပြီးတော့မှတော်တဲ့က
ကလေးတွေကိုရွေးထုတ်ပေးလိုက်ပြီးပြီပေါ့နော်ဥမာ Fruit ဆိုလို့ရှိရင်လည်း၁၀ယောက်စလုံးကိုတိုင်ကသဘောကျလို့ဒီကလေးတွေတော်ပါတယ်ဆိုပြီးတော့အားလုံးရွေးချယ်လိုက်ပြီးပြီရော့ပရိသတ်တွေဒါဒီထဲကနေပြီးတော့မှာပရိသတ်ကြီးကြိုက်တဲ့လူတွေကို vote ပေးပါအားပေးပါအဲ့လိုမျိုးဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါကတော့အကုန်လုံးလေးတော်ကြတာပဲကိုယ့်အရေးချင်းလည်းရှိကြတာပဲပေးလိုက်ပြီးဖြစ်တဲ့အတွက်ကြောင့်ဒါကတော့ပရိသတ်သဘောကျနေတတ်တဲ့လူကိုရွေးကြတာပေါ့နော်ဒါပေမဲ့ခုပြောချင်တာတခုပဲဟိုဝါဒဆွဲတွေမပါဘဲနဲ့ပေါ့နော်အင်္ဂသိန်းနိုင်လည်းအမြဲတမ်းပြောပါတယ်အဲ့လိုမျိုးလူမျိုးဆွဲဝါဒဆွဲတွေမဟုတ်ဘဲနဲ့တကယ်ကောင်းတဲ့လူပဲ vote ပေးပါလို့ဖူကတော့ပြောချင်ပါတယ်ဆိုတော့မောင်နှမတွေအားလုံးမှာတော့အရေးချင်းတွေရှိကြတယ်ဒါမျိုးအဲ့လိုမျိုးတကယ်ကောင်းတဲ့လူကို vote ပေးမှပဲသူဒီတကယ် top ကိုရောက်မှာပေါ့နော်ဒီ winner ဆိုရဲစုကိုတော့လူတိုင်းကလိုချင်ကြတာပဲအားလုံးလည်းစူးစမ်းနေကြတာပဲဒါပေမဲ့အဲ့လိုအဆွဲတွေထက်ဘသူတော်လဲဆိုတာကိုတရားကြည့်ပြီးတော့မှ vote ပေးလို့ရှိရင်တော့ဒါ winner ကိုတယောက်ရောက်မှာပါလို့ဟုတ်ကဲ့ဒီ season 3 team မှာဆိုလို့ရှိရင်ပေါ့နော်ဘီလီယံ site တယောက်ရောက်များရှိလာပေါ့ဘီလီယံဟိုမှာတကယ်ကြိုက်နေတယ်တယောက်အရန်ကြိုက်လာလို့ပြောရင်တော့အကုန်လုံးကတော့တော်ကြတယ်ဒါကိုရဲ့မောင်နှမတွေပဲလीနော်မောင်နှမတွေပဲ season 3မောင်နှမတွေပဲဖြစ်လာမှာဆိုကြိုက်လာလို့ပြောရင်တော့ရှိတယ်ဒါပေမဲ့မပြောသေးဘူးပြောသေးတယ်တိုက်ခိုက်ဆိုတာလူတိုင်းမှာရှိရပဲပေါ့เนาะဆိုတော့ဒီတိုက်ခိုက်တွေကိုကိုကယူတင်တာယူဖယ်တင်တာဖယ်ပြီးတော့မှကိုစ조사ပါကိုရဲ့လမ်းကြောင်းမပြောက်သွားပါစေနဲ့လို့ကိုစ조사နေတဲ့လမ်းကြောင်းမပြောက်သွားဘူးကိုလောက်ရမယ့်ဟာကိုဒီတိုင်းပုံမှန်လေးလောက်သွားမယ်ဆိုလို့ရှင်ဒီနေ့မှာပန်းနိုင်ကိုရောက်มาပါဆိုတော့အရင်ကြီးလည်းမခံစားပါနဲ့ဒါပေမဲ့ယူတင်တာကိုယူဖယ်တင်တာဖယ်ပါဒီနေ့မှာကိုစ조사နေပန်းနိုင်ကိုရောက်ပါလိမ့်မယ်ဟုတ်ဒါတော့အမြဲတမ်းလှုပ်ချင်တာပေါ့နော်တချင်ကတော့အမြဲတမ်းဆိုချင်တာပေါ့ဒါပေမဲ့အမြဲတမ်းဆိုချင်တယ်တချင်တွေကိုလည်းအမြဲတမ်းပရိသတ်ကြီးအတွက်ဖူးဆိုပြချင်တယ်အမြဲတမ်းလှုပ်ချင်တယ်ပရိသတ်တယောက်ရှိလေဖူးအဲ့တယောက်တွက်ဖြောပြနေမှာပါဟုတ်အဲ့ရအားလုံးကတော့လွယ်ကူပြီးလွယ်လွယ်ကူကူနဲ့ရတဲ့အရာတော့ဘာမှမရှိဘူးပေါ့နော်ဘယ်အလုပ်ပဲဖြစ်ဖြစ်လွယ်လွယ်ကူကူနဲ့ရတဲ့အရာဘာမှမရှိဘူးခက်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 လှုပ်ယူထားတဲ့အရာတွေလည်းအရင်တမိုးရှိရယ်ဆိုတော့ဒီအနုပညာလမ်းကြောင်းပဲလလုပ်ပါပဲလလုပ်အခက်ခဲတိုက်ခိုက်တွေဆိုတော့လူတိုင်းမှာအကြုံရမှာပဲပေါ့နော်ဆိုတော့ဒီအနုပညာဆိုလို့ရှိရင်လည်းပဲတချင်းတစ်ပုတ်ပေါက်ဖို့ကမလွယ်ဘူးဒါအနုပညာရှင်တိုင်းသိရယ်ပေါ့နော်ဆိုတော့ဒီလိုအခက်ခဲတွေအများကြီးတော့ရှိတာပဲဒါပေမဲ့ခက်ခက်ခဲလောက်ယူထားတဲ့အရာတဲကိုမှကိုရရတယ်ဆိုလို့ရှိရင်လည်းဒါအရင်တန်ဖို့ရှိတဲ့အရာပါဆိုတော့လူတိုင်းကအားလုံးစူးစမ်းအထောက်နေရဖြစ်တဲ့အတွက်စူးစမ်းကြပါဘူးကတော့ပြောချင်တယ်ဆိုတော့ပရိသတ်ကြီးကျေးဇူးတင်ပါတယ်ဘူးလည်းဘူးရဲ့တချင်းခွေအရှုံးပေးရဲ့ album လည်း MTV လေးကိုမကြခင်ပရိသတ်လက်ထဲထည့်ပေးပါတော့မယ်ဆိုတော့ဆက်ပြီးအားပေးကြပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်